သဘောပေါက်ရဲ့လားတချို့ပုဂ္ဂိုလ်များကြတော့လေအလွန်အမတန်ပါရမီရင်ညောင်းတဲ့ပုဂ္ဂိုလ်များကြတော့ဒုက္ခဝေဒနာကိုရှုတယ်ဒုက္ခဝေဒနာအသေးအံရှုအသေးအံရှုတဲ့တခါလေးကိုယ်ရင်ထဲမှာစိတ်ချမ်းသာကိုယ်ချမ်းသာဖြစ်တဲ့ဒုက္ခဝေဒနာလည်းသူ့ဘက်နဲ့တော့ရှုတယ်ဒါပေမဲ့သူ့ရဲ့ဖြတ်သန်းတဲ့လမ်းကြောင်းကဒုက္ခဝေဒနာရှုခြင်းကများတယ်ဒုက္ခဝေဒနာရှုရဘယ်နဲ့ဟုတ်များဟိုမနာလေးကြမှာဒုက္ခဝေဒနာနှစ်ချက်သုံးချက်လောက်ပေါ်ပြီးအဲ့ဒါဘယ်နဲ့တော့ရှုမိရှုရင်းနဲ့ဥပ္ပခါလေးပါဘယ်နဲ့ရှုပြီးမညာကြသွားတယ်ဒါပေမဲ့သူကညာကအာနဲနေတော့သူ့ဖြစ်စဉ်ကိုပြန်ပြောတဲ့အခါဘာကိုမဲတင်ပြီးရှုခိုင်းဒုက္ခပါဘုရားသူအရိယာမဟုတ်ဘူးလို့ပြောတာမဟုတ်ဘူးနော်သူဘဝရဲ့ဖြစ်စဉ်ကိုပြောပြနေတာသူဘဝရဲ့ဖြစ်စဉ်မှာတက္ကရကမဟုတ်ဒုက္ခတွေဥပ္ပခါတွေဂဂနာနာရှင်းလင်းပြတာတဲ့တရားမျိုးနာခြင်းမှာလေနားလိမ့်မယ်နားပြီမဲ့လည်းသဘောပေါက်ခြင်းမှာပေါက်မယ်အဲ့တော့သူကတတ္တတရားနဲ့ဝရိယနဲ့အာကိုပြီးခန္ဓာရှုလိုက်တော့ခန္ဓာမှာကြိုက်တာခဲတာနာရာကျင်နာရိယနှိပ်ဆက်ဖြီးစည်းတဲ့သဘောတွေမရှိဘူးလားအဲ့ဒါကိုသူမဲတင်ပြီးပဲနဲ့တော့ရှုတော့အဲ့ဒုက္ခဝေဒနာရှုွက်ကတော်တော်ကြာတတ်တယ်သဘောပေါက်ရလားဟိုဥစဉ်တော့ဒီဟာပြောထားတော့ဒုက္ခပေါ်တတ်တယ်ဒုက္ခပေါ်တတ်တယ်လို့သိတဲ့တော့တက္ကသိုလ်ဝေဒနာလှည့်ရှုသွားတာသက်တောင်သက်တာလေးနဲ့ဟိုကတော့တက္ကသိုလ်ဒီတစ်ခုတည်းပဲသုံးနေရတာဒါတော့အိမ်မှာတက္ကရကမတော့ဓမ္မလည်းရှိတယ်ကျက်သွန်လှီတယ်ဒါလည်းရှိတယ်အသာလှီတယ်ဒါလည်းရှိတယ်ထင်းခုတ်တယ်ဒါလည်းရှိတယ်သူ့နေရာနဲ့သူသုံးသွားတာတချို့ကြဒါကတချောင်းပဲရှိတော့အဲ့ဒါပဲထင်းခုတ်တော့လည်းပဲနဲ့တော့အာအသာလိတော့လေဒီဒါမယ်ဒီလိုဖြစ်နေတာသူ့အမြဝေဒနာ၃မျိုးမရှိတဲ့ရှိတဲ့အကြောင်းမသိလေတော့သူ့တဏ္ဍာန်ပေါ်လွင်တဲ့ဘာကြီးပဲရှုဒုက္ခဝေဒနာပဲရှုဒုက္ခပဲဝေဒနာရှုတော့ဒုက္ခဝေဒနာရှုတဲ့အချင်းရဘယ်နဲ့တော့ကြာတယ်မကြောက်လားကြာသလားကြာပေမဲ့ तू မဲတင်ပြီးရှုတော့သူ့တထာနဲ့သူ့ဖြစ်ပျက်ပြီးမြင်လာတော့ညာထက်လာပြီးဟိုမှာဒုက္ခဝေဒနာတွေမပေါ်ဘူးလားပေါ်တာလေ तू ဘာလုပ်ပြတယ်ရှုချလိုက်တယ်ရှုလိုက်တယ်ရှုလိုက်တော့ဒုက္ခဝေဒနာအပြည့်မမြင်ဘူးလားမြင်ပြီးဥပ္ပခာဝေဒနာလည်းပေါ်တယ်ဒုက္ခအပြည့်ဒုက္ခအပြည့်ကိုမြင်အောင်ရှုထားတော့ဉာဏ်ကတော်တော်ထက်တော့ဟိုဥပ္ပခာလည်းသူ့ဘယ်နဲ့တော့ရှုနိုင်တယ်ရှုပြီးဘာကြသွားမဲ့ကြသို့တော့သူ့ဖြစ်စဉ်ထဲမှာအဲ့ဒုက္ခနဲ့ဥပ္ပခာကိုရှုပုံကတိတ်အချိန်ပဲနဲ့တော့မရှိဘူးမများတော့မများတော့ငကွာလည်းပဲစာပေပရိယတ်ဒီအကျွမ်းကျင်မရှိဘူးဆိုရင်ဒီအကြောင်းကိုသူပြန်ပြောတဲ့ကဟိုဒုက္ခနဲ့ဒုက္ခရှုွက်ကိုတည်တည်ချာချာဂဂနာနာအကျေတဝင်းမပြောနိုင်ဘူးဒါပေမဲ့ तू ကမဲတင်ပြီးတော့ရှုခိုင်းတာဘာရှုခိုင်းမလဲဒုက္ခဝေနာရှုခိုင်းမယ်ရှင်းညရလားဒါပြန်သူတို့ရှုွက်တည်းရသူတို့ကြင့်ပုံကတော့မှန်မှန်ဘူးလားမှန်ပေမဲ့သူတို့ပြန်ပြောပြတဲ့အခါသူတို့ဘယ်လိုခေါ်မလဲငဲသူတို့ဒီအကျဲချဲပုံလေးတော့ဘယ်နဲ့တော့ကွာနေတတ်တယ်ရှင်းညရလားအဲ့တော့ဒကာဒကာမတို့ဒီဒီမေကွန်လေးတွေဒီအဖြေလေးတွေပြန်ဖြေရတာလေးတွေကဒကာတို့ရင်ထဲမှာပဲထားပါဘယ်ထဲမှာပဲထားတော့ရင်ထဲမှာပဲထားပါဒါကဘာလို့ဆိုတော့တခါတော့ယင်ထဲမှာတန်တရားဖြစ်မှာဆိုဦးစင်းကရှင်းပြနေတာတချို့ပုဂ္ဂိုလ်များကြတော့လည်းပဲအပေါ်စည်းနဲ့ပြော့ချလိုက်တော့သုံးမျိုးရှုမှမဲ့ညာရမှာ तू ကဒုက္ခကြီးပဲရှုနေတာဘယ်ရနိုင်မလဲဆိုတော့ဟိုအရိယာသွားဆွဆွဲလို့ဖြစ်တယ်ရှင်းညာရလားလူဆိုညာကအမျိုးမျိုးရှိတာ तू ရှုွက်တဲ့မှာ तू အရိယာမဟုတ်ဘူးလို့သူကဆွဆွဲတော့တကယ်လို့များ तू ကအရိယာအစ်စ်ဖြစ်နေအလကားနေကိုမတ်တာဖို့တာပဲနဲ့တော့မဖြစ်နိုင်ဘူးလားतू आ बाफ्यो लो दुख आ वेदना शु क्वे जे जे ब्यान ब्यान ब्यो आ ले लो मे तू फ्या तान गे रे तू जिन ने अटाइ तू ब्यान ब्यो दा तावक सो तावक ज्ञान लाव बे मिन ना बे शिन ज्ञान ये ला दा बे मे तू फिस से मा रो दुख ने उपखा को म शु गे बु ला शु बी तू मे ज्ञान जा दवा दा तो मे दी दुख ने उपखा तू मा शु छैन या बने ने ने रो तू आ तू दबे दी ब्यान ब्यो दे खा बा को मे टिन शु खाई तबो पाओ ये ला ရှင်းရပြီလားအဲ့လိုမျိုးဖြစ်တဲ့အတွက်တချို့ဆရာတော်ကြီးများရှုွက်ကပြည့်စုံပြီးသူမဲ့ညာဘုံညာကြသွားတာသူတို့ရဲ့အသွင်ပြင်းသီလကုံတမာတိကုံကြည်ပြီးယုံကြည်စရာတွေအများကြီးရှိပါတယ်ကြီးညိုစရာတွေအများကြီးရှိပါတယ်သို့တော့သူတို့ဖြတ်သန်းတဲ့လမ်းကြောင်းအရာတော့တခါလေသူတို့ကမဲတင်ပြီးရှုခိုင်းတာတော့ညောင်းလည်းမပြင်းနဲ့ရားလည်းမကုတ်နဲ့ဆိုပြီးတော့ဒုက္ခကိုမဲတင်ရှုခိုင်းတာတွေလည်းပဲနဲ့တော့ရှိတတ်ပါတယ်အဲ့ဒါကိုနားလည်ပြီးတက္ကလာစူးစမ်းစီချင်တာဦးစင်ကူပြောတဲ့အပြောမျိုးဟာအမှန်ပြောရင်တော့ဦးစင်ကမိုက်လို့ပြောတာပါပဲဒါလောက်ဆိုသိရောပေါ့နော်ကဲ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 အားလုံးပြည့်ကင်းပြီးအိမ်ငိမ်းချမ်းသာရှိကြပါစေကျန်လာတော့အဲ့အကြောင်းပဲနဲ့တော့ပြီးလာမှာပေါ့သဘောပေါက်ရလား